တရင်ပရိသတ်များလုံးမဲ့မင်္ဂလာပါခင်ဗျာကျွန်တော်တို့ခြေဆက်တရင်ချန်နယ်မှာဒီကနေ့နောက်ဆုံးရတရင်များကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်တရင်တင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့တရင်တင်ဆက်မှုလေးကိုဆုံးတိကြည့်ရှုနားဆင်ပေးဖို့မြေတားရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဦးဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ director 나ဂျီတို့ဇနီးမောင်နှံကိုဂျာမနီမှာပြုလုပ်တဲ့ရုပ်ရှင်ပွဲတော်ကဂုဏ်သုဆောင်ဆုပေးတဲ့တရင်ကိုတင်ဆက်ပေးကြပါတယ်ဂျာမနီနိုင်ငံမှာပြုလုပ်တဲ့ Oldenburg International Film Festival က2024ခုနှစ်အတွက် Honorary Tribute Award ကို Director 나ဂျီနဲ့ပိုင်ဖြိုးသူတို့ကိုပေးရကြောင်းကြေညာလိုက်ပါတယ်။ဒီလိုဆုမျိုးရဖို့မမျှော်မှန်းခဲ့ဘူး။အတိမတ်ပြုခြင်းခံရတဲ့အတွက်ဂုဏ်ယူမိပေမဲ့အထွေထူးတော်ပြောမနေတော့ဘူး။ Festival ကိုကိုယ်တိုင်တက်ခွင့်မရတာလဲဝမ်းနည်းမနေတော့ဘူး။ကျွန်တော်တို့ဖြတ်တန်းလာခဲ့ရတာတွေအရဖြစ်လာတဲ့အခြေအနေကိုကောင်းကောင်းလက်ခံတတ်ခဲ့ပြီလို့ Director 나ဂျီကရေးသားထားပါတယ်။ဒီဆုကိုပေးရတဲ့ Oldenburg International Film Festival ရဲ့ထုတ်ပြန်ချက်မှာတော့ကျွန်ုပ်တို့ဒီကဘာတဝမ်းမှာမကြောက်ရွံ့တော့ရုပ်ရှင်ရိုက်ကူးသူများကိုဂုံပြူရန်ဆင်းသင့်ဖြစ်နေပါပြီလို့ကြေညာခဲ့ပါတယ်။ဒီလိုအခြေအနေတွေကိုစိတ်မကောင်းဖြစ်မိပေမဲ့ဒီလို Festival ကြီးမှာစုချင်းမြင့်ခံရတာတောင်သူတို့ကမလာကြဘူး။ဘာလို့လဲဆိုပြီးဒီ Film Festival ကိုလာကြမဲ့နိုင်ငံတကာက Film Maker တွေ၊ Actor တွေချင်းချင်းပြောဆိုဆွေးနွေးကြရင်သူတို့မျက်မှောက်ပြီးခိုးတည်ဆေးရနာရှင်လက်အောက်ကမလွတ်သေးဘူး။သူတို့နိုင်ငံက Artist တွေမလုံမြောက်ကြသေးဘူးဆိုတာကို International နဲ့တိုင်ဝိုင်းမှာပို့ပြီးတော့တရီထားမိစေမှာမို့ကျေနပ်မိပါတယ်လို့ပိုင်ဖြိုးသူကသူမရဲ့ Page မှာရေးသားထားပါတယ်။အဆိုပါ Oldenburg International Film Festival က Independent Film Festival တွေထဲမှာထိပ်တန်းဆင်းရှိတဲ့ရုပ်ရှင်ပွဲတော်ဖြစ်ပြီး Director 나ဂျီရိုက်ကူပြီး Indra Johnson နဲ့ပိုင်ဖြိုးသူတို့အဓိကပါဝင်သရုပ်ဆောင်ထားတဲ့ What Happened to the Wolf ရုပ်ရှင်ကိုပထမဆုံးပြသခွင့်ပေးတဲ့ရုပ်ရှင်ပွဲတော်ပါဒီရုပ်ရှင်ပွဲတော်မှာ Director 나ဂျီရိုက်ကူထားတဲ့ Me What Happened to the Wolf အပါအဝင် Shuffling နေဖြစ်တဲ့နိုင်ငံပြောက်သူမပြီးသေးဘူးငါတို့လည်းကြံသေးတဲ့စကားတွေကိုပြသမှာဖြစ်တယ်လို့ Director 나ဂျီကတည်ပြထားပါတယ်နောက်ထပ်တစ်မှတ်တင်ဆက်ပေးခြင်းတဲ့တွင်ကတော့မလေးရှားစင်ကာပူနဲ့ထိုင်းပါဝင်ပြည်ပနိုင်ငံများတို့ PV နိုင်ငံကိုလက်မှတ်နဲ့တွားရောက်လှုပ်လှုပ်ကြိုက်မယ်လို့မတင်ကားသူမှန်တယ်များကိုလေရင်ပေါ်ကိုတက်ခွင့်မပေးဘဲစကောင်းစီပူပေါင်းဖွဲ့ကလေစိမ်းမှလှက်ပြန်ခိုင်းနေမှုတွေများပြားလာတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မလေးရှားစင်ကာပူနဲ့ထိုင်းနိုင်ငံအပါအဝင်ပြည်ပနိုင်ငံများတို့အလဲအပတ်နိုင်ငံကိုလက်မှတ် PV နဲ့တွားရောက်လှုပ်လှုပ်ကြိုက်မယ်လို့မတင်ကားသူမှန်တယ်များကိုလေရင်ပေါ်တက်ခွင့်မပေးဘဲလေစိမ်းမှပြန်လည်ခိုင်းမှုတွေများပြားလာတယ်လို့ပြည်ပလောက်ကန်အေဂျင်စီများမှတာဝန်ရှိသူတချို့ကပြောဆိုပါတယ်။စင်ကာပူကို PV passport နဲ့သွားဖို့မိန်းကလေးတွေပြန်လောက်ခံရတာတော်ကိုများပါတယ်။မလေးရှားကိုသွားမဲ့လူငယ်တွေလည်းလေစိတ်ကနေပြန်လဲရတာတွေများတယ်။တနေ့ကိုအနည်းဆုံး second hand ထပ်ပဲလေစိတ်ကနေပြန်လဲရတာ။ထိုင်းကတော့သွားခွင့်ပေးပေမဲ့လူရွေးတယ်။အညာဘက်ကနေ PV နဲ့ထိုင်းဘက်ကိုသွားမဲ့လူငယ်တွေလည်းပြန်လောက်ခံရတာရှိတယ်။ကျွန်တော်တို့ကိုအကူအညီတောင်းတာတွေများပေမဲ့ဘာမှလုပ်ပေးလို့မရပါဘူး။လေစိတ်ကဌာနပေါင်းစုံပူပေါင်းဖွဲ့တွေကိုဆုံးဖြတ်ပိုင်ခွင့်အပြည့်ပေးထားဖို့မယ်လို့ရန်ကုန်မှမလေးရှားနဲ့စင်ကာပူတို့လောက်ကိုင်းများချိတ်ဆက်ရှာဖွေပေးနေတဲ့ပြည်ပလောက်ကိုင်းအေဂျင်စီမှတာဝန်ရှိသူတဦးကပြောပြပါဗျ။ဒါပြင်တန်23နှစ်မှ32နှစ်တွင်အမျိုးသားလူငယ်များကိုလည်း passport PV အမျိုးအစားနဲ့ပြည်ပနိုင်ငံသို့ထွက်ခွာမယ်ဆိုပါကဘာသွားလို့မှလဲပြန်လာမှလားဘလောင်းနေမှလဲဆိုတဲ့မေးခွန်းများမေးမြန်းခြင်းအပြန်လည်ရင်လက်မှတ်ရှုံးမှန်းနေဟိုတယ်ဘုတ်ကင်များကိုမပြင်းမနေပြခိုင်းကြအောင်တချို့သောလူငယ်များဟာစကောင်းစီပူပေါင်းဖွဲ့ကတောင်းဆိုတဲ့တက်တဲ့များကိုပြသတဲ့အတိုင်းမတင်ငါဘူးလို့ဆိုပြီးတော့လေရင်ပေါ်တက်ခွင့်မပေးဘဲပြန်လဲခိုင်းတယ်လို့သိရပါတယ်။အသက်23နှစ်နဲ့32နှစ်တွင်အမျိုးသားလူငယ်တွေဆိုရင်အရန်စစ်ပါတယ်သူတို့ပြောတဲ့အပြန်လည်ရင်လက်မှတ်ရဲ့ရှိုးမန်နီဟိုတယ်ဘိုကင်းနေပြတာတောင်လေရင်ပေါ်ပေးမတတ်ပါဘူးအကြောင်းပြချက်ကပြန်မလာနိုင်တဲ့အခြေအနေမျိုးမတင်ငါလို့ဆိုပြီးပြန်လွတ်လိုက်တာနေစဉ်ကိုအဲ့လိုပြန်လွတ်နေတာလူငယ်အမျိုးသားတွေပြန်လွတ်ခံရတာများပါတယ်အမျိုးသမီးတွေကတော့စင်ကာပူကိုအိမ်ပေါ်ဖြစ်သွားရောက်လုံးမယ်လို့မတင်ငါလို့ပြန်လွတ်တာလို့ရန်ကုန်မှလေရင်လက်မှတ်ရောင်းချပြီးလေစိတ်ကြုပ်ဖို့ဝန်ဆောင်မှုပေးနေတဲ့ travel agent တခုကလည်းရှင်းပြခဲ့ပါတယ်တချို့လူငယ်များဟာ PV နိုင်ငံကူးလက်မှတ်နဲ့ပြီးပါထွက်ခွာရန်မိဘတို့မဟုတ်အမခန့်သူတဦးရဲ့လက်မှတ်ထိုးတင်ပြမှုများနဲ့ပြည်ပသို့ထွက်ခွာခွင့်ရရှိမှုများရှိနေကြောင်းလည်းစုံစမ်းသိရပါတယ်။မြန်မာနိုင်ငံမှာနိုင်ငံကူးလက်မှတ် PV ကန်ဆောင်ပြီးလောက်ကိုင်းဗီဇာနဲ့ပြည်ပထွက်ခွာမှုတွေကိုအားလုံးကိုလေဆိုင်နဲ့နေဆက်ခိတ်တက်မှာစစ်စစ်တားမြစ်မှာဖြစ်တယ်လို့စကောင်းစစ်ကဩဂတ်လ14ရက်နေ့မှာတရားဝင်ကြေညာခဲ့ပါတယ်။ဒါ့အပြင်ပြည်ပသို့တွားရောက်လောက်ကိုင်းမဲ့သူတိုင်းအလို့သမားဝန်ကြီးဌာနမှပြည်ပလို့သမားဖြစ်မှတ်ပုံတင်ပြီးတော့ပြည်ပလောက်ကိုင်းတတိကံ OWIC ရရှိမှသာပြည်ပသို့တွားရောက်လောက်ကိုင်းကြရန်ဖြစ်ကြောင်း1999ခုနှစ်ပြည်ပလောက်ကိုင်းဥပဒေအရလည်းအလုတ်သမားများနည်းနဲ့မှတ်ပုံတင်ခြင်းမရှိဘဲပြည်ပလောက်ကိုင်းသွားရောက်လောက်ကိုင်းမှာကပြည်ပထွက်ခွာရန်မတင်းတော်သဖြင့်ပိတ်ပင်ခြင်းများလှုပ်ဆောင်ရန်ပြဋ္ဌာန်းထားတယ်လို့အကြံဖတ်စကောင်းစီဘက်ကထုတ်ပြန်ပြောဆိုခဲ့ပါတယ်။ဒါကြောင့်ပြည်ပတို့လောက်လောက်ကိုင်းရန်သွားရောက်မဲ့သူများဟာနိုင်ငံကူးလက်မှတ်အမျိုးအစားကိုလောက်ကိုင်းအတွက်ထုတ်ပေးတဲ့ Passport for Job PJ ဖြင့်သာသွားရောက်လောက်ကိုင်းရမှာဖြစ်ပြီးအလုတ်သမားဝန်ကြီးဌာနမှမဖြစ်မနေမှတ်ပုံတင်ပြီးမှသာပြည်ပလောက်ကိုင်းရမှာဖြစ်တယ်လို့စကောင်းစီကကြေညာခဲ့ပါတယ်။လက်ရှိမှာစကောင်းစီကတန်း23နှစ်မှအသက်32နှစ်တွင်လူငယ်အမျိုးသားများကို PJ နိုင်ငံကူးလက်မှတ်နဲ့ပြည်ပလောက်ကိုင်းသွားရောက်လောက်ကိုင်းခွင့်များကိုပိတ်ပင်ထားပါတယ်။နောက်ထပ်ထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့ပြည်ရေးဝန်ကြီးဒုတိယပုတ်ချုပ်ကြီးရာပြည့်မြင်ကွင်းမှာပြောက်ွက်နေပြီးစကောင်းဆောင်ရဲ့ပုတ်ချုပ်ကြီးရာတို့ဒုံးမြင့်ပေးခြင်းခံရသူများထဲမှာလည်းပါဝင်ခြင်းမရှိတဲ့တွင်ကိုတင်ဆက်ပေးကြပါမယ်။စကောင်းစီဘွဲ့ဝင်ပြည်ရေးဝန်ကြီးဒုတိယပုတ်ချုပ်ကြီးရာပြည့်ဟာ
ပြီးခဲ့တဲ့အမျိုးသားကားခွဲရေးနဲ့လုံခြုံရေးကောင်စီကားလုံးစီဝေးပြီးတဲ့နောက်လက်ရှိဒီကနေ့ထိတိုင်လူမြင်ကွင်းမှာပြောက်ကွယ်နေတာကိုစစ်ကောင်စီဝါဒပြန်သတင်းစာများရသိရပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်စစ်ကောင်ဆောင်ဟာ၎င်းတို့ရဲ့တပ်တန်းကို6လတကြိမ်တပ်တန်းပုံမှန်ဒုံယုံနိုင်ရန်တို့ကရုပ်ပြခေါ်ယူလေးရှိတဲ့ကားလုံးစီဝေးနှင်းမြင်ဆောင်2024ကိုပြီးခဲ့တဲ့ဇူလိုင်31ရက်နေ့ကပြုလုပ်ခဲ့ပြီးဒုတိယဗိုလ်ချုပ်ကြီးရာပြေးကိုနောက်ဆုံးတွေ့ခဲ့ရခြင်းလည်းဖြစ်ပါတယ်။အိုင်းနောက်ပိုင်းကစတင်လို့ဗီဒေဝင်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြေးကိုယမန်နေ့ဩဂတ်စ်လ21ရက်နေ့တိစကောင်းစီရဲ့ဇီဝေးများအပါဝင်မြေတီအခမ်းအနားမှာမှတက်ရောက်တီကိုတွေ့ရှိရခြင်းမရှိတော့ဘဲလူမြင်ကွင်းကနေရဲတော်ကြပြောက်ွက်နေခြင်းလည်းဖြစ်ပါတယ်။ဒုတိယဗိုလ်ချုပ်ကြီးရာပြေးဟာအာဏာသိမ်းပြီးတဲ့နောက်အိမ်နီးချင်းတရုတ်ဇိုးရနဲ့ထိတွေ့ဆက်ဆံမှုအားကောင်းခဲ့ပြီးဂျာပြန်ကော့အွန်လိုင်းငွေလိမ်ကိုင်းကိစ္စရပ်များကြောင့်တရုတ်ဇိုးရရဲ့လုံခြုံရေးဆိုင်ရာအမြင့်ဆုံးစုတစိတ်ချင်းမြင့်ပေးရခံရသူလည်းဖြစ်ခဲ့ပါတယ်။၎င်းဟာတရုတ်နိုင်ငံတော်ကောင်စီဝင်ပြည်သူ့လုံခြုံရေးဝန်ကြီးဝမ်ဂျားဟောင်းရဲ့ဖိတ်ကြားချက်အရပြီးခဲ့တဲ့ AB 24ရက်မှ29ရက်နေ့တိတရုတ်နိုင်ငံသို့6ရက်တာလို့သဘောခရီးသွားရောက်စဉ်တရုတ်ဆိုရက Golden Great Wall Commemorative Medal ဆုတစိတ်ပေးအပ်ခဲ့ခြင်းဖြစ်ပါတယ်။အဆိုပါဆိုဟာတရုတ်ပြည်သူလုံခြုံရေးဆိုင်ရာဝန်ကြီးဌာနကနိုင်ငံရဲ့ခြားမှတရားဥပဒေစိုးမိုးရေးဆိုင်ရာရရှိကြီးများအတွက်ချင်းမြင့်ပေးအပ်တဲ့အမြင့်ဆုံးဆုတစိတ်ဖြစ်ပြီးအဆိုပါခရီးစဉ်တွင်းမှာဒုတိယဗိုလ်ချုပ်ကြီးရာပြေးရဲ့လက်အောက်ခံရတဲ့ဘွဲ့တို့ကရွှေငွေ5တန်းတန်ဖိုးရှိတဲ့အကူအညီများကိုလည်းတရုတ်ကပေးအပ်ခဲ့ပါတယ်။ဒုတိယဗိုလ်ချုပ်ကြီးရာပြေးဟာတရုတ်နိုင်ငံနဲ့ကောင်းမွန်တဲ့ထိတွေ့ဆက်ဆံမှုတွေရှိခဲ့ပေမဲ့လည်းယခုလဩဂတ်စ်လ10ရက်နေ့မှာစတင်ပြီးမြန်မာနိုင်ငံသို့ရောက်ရှိလာတဲ့တရုတ်ကြီးကဲများဖြစ်တဲ့အာရှရေးရာဒုကုစလဲမစ္စတာတင်ရှိကျွမ်းမြန်မာနိုင်ငံဆိုင်ရာတရုတ်သက်မတ်ကြီးမစ္စတာမာဂျာကောင်စွင့်ကျုံမစ္စကောင်ဖြစ်တဲ့တရုတ်နိုင်ငံကြီးဝန်ကြီးမစ္စတာဝမ်ယီတို့ရဲ့ခရီးစဉ်မှာတွေ့ရှိရခြင်းမရှိပါဘူးဒီအချိန်နဲ့ပတ်သက်ပြီးတရုတ်မြန်မာရေးလေးလာဆောင်ကြည့်သူဒေါက်တာလာကျော်စောကသူတို့စကောင်းစီချင်းချင်းချားမှာပြဿနာရှိနေတဲ့ပုံပဲလို့မှတ်ချက်ပြုခဲ့ပါတယ်ဒုတိယဗိုလ်ချုပ်ကြီးရာဘီဟာစတက်ကတော့ပတ်စဉ်22စင်းဖြစ်ပြီးအရှေ့ပိုင်းတိုင်းစတနာကျုံဒိုင်းမွန်းနဲ့ဆေးဥပဒေကျုံအပါဝင်ပြည်တော်စိုးစင်ပြကတ်တကမ်းမှုရစရေးဆိုင်ရာဘူရဲဆောင်ကြည့်ရေးကော်မတီဥက္ကဋ္ဌနဲ့2020ရွေးကောက်ပွဲပြီးငင်းချိုင်းရေးဆွေးနွေးမှုကော်မတီဥက္ကဋ္ဌဖြစ်တာဝန်ယူခဲ့ပါတယ်။အရင်နောက်စတက်အာနာသိမ်းပြီး2022ခုနှစ်ဖေဖော်ဝါရီ10ရက်နေ့မှာစကောင်းစီဖွဲ့ဝင်ဖြစ်ခန့်အပ်ခံခဲ့ရပြီးစကောင်းစီဥက္ကဋ္ဌရုံဝင်ကြီးတက်ဖြစ်လာခဲ့တယ်လို့အမျိုးသားစည်းလုံးညွှန်ညွှန်ရေးနဲ့ငင်းချိုင်းရေးပေါ်ဆောင်မှုဦးစီးဌာနကပါကင်တွယ်ခဲ့ရပါတယ်။အရင်နောက်2023ခုနှစ်ဩဂတ်စ်လ3ရက်နေ့မှာစကောင်းစီဥက္ကဋ္ဌရုံဝင်ကြီးတက်ဖြစ်မှပြည်ထောင်ဝင်ကြီးဖြစ်သူပြောင်းရွှေ့ခံခဲ့ရပြီးတော့အမျိုးသားစည်းလုံးညွှန်ညွှန်ရေးနဲ့ငင်းချိုင်းရေးပေါ်ဆောင်မှုညီနိုင်ရေးကော်မတီ NSPNC ရဲ့ဥက္ကဋ္ဌဟောင်းလည်းဖြစ်ခဲ့ပါတယ်။ဒါပြင်အာဏာသိမ်းပြီးတဲ့နောက်စကောင်းဆောင်ရဲ့အနီးကပ်အကြံပေးဖွဲ့ပြည့်စစ်ဘက်မှ3ဦးနဲ့ရဲဘက်မှ4ဦးစုစုပေါင်း9ဦးပါဝင်ဖွဲ့စည်းထားတဲ့အမျိုးသားလုံးချုပ်ရေးဆိုင်ရာအကြံပေးဖွဲ့ကိုလည်းဒုတိယဗိုလ်ချုပ်ကြီးရာပြေးကဦးဆောင်ခဲ့ရပါတယ်။အကြံဘက်စကောင်းဆောင်မင်းအောင်လှိုင်ဟာယခုရက်ပိုင်းတွင်အကြံဘက်စကောင်းစီဖွဲ့ဝင်ဒုတိယဗိုလ်ချုပ်ကြီးများဖြစ်ကြတဲ့စကောင်းစီဒွေရမူအောင်လင်းတွေစတက်ကတော်ပတ်စဉ်25ဒွေဘက်ဒွေရမူရဲဝင်ဦး ODS 89နဲ့စကောင်းစီဖွဲ့ဝင်ချန်ပေးညိုစောစတက်ကတော်ပတ်စဉ်23တို့ကိုဘောချုပ်ကြီးပြေရာထူးတော်မြင်ပေးခဲ့ပြီးတော့၎င်းတို့ရဲ့စီနီယာဖြစ်တဲ့စတက်ကတော်ပတ်စဉ်22ကျောင်းစဉ်ဒုတိယဘောချုပ်ကြီးရာပြေးကိုတော့ရာထူးတော်မြင်ပေးခြင်းမရှိခဲ့ပါဘူး။အိုင်းနောက်မယောင်းလိုင်အားတတွဲမကျေနပ်မှုတွေပုံများလာနေတယ်ဆိုတော့ဆောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်။ဘီကရဲဘတ်တွင်တရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီမယောင်းလာမီတတွဲမှာအာဏာသိမ်းပွဲဖြစ်ပွားနေတယ်ဆိုတော့ဂေါ်လာဟာလာများနဲ့ဝမ်ယီမှမယောင်းလိုင်အားဆောင်းပါရိတ်ခြေပြစ်တင်ချိန်မောင်းသွားခဲ့ပါတယ်။လက်ရှိစစ်မြေပြည်မှာချင်းနေမလားဖြစ်လာနေတဲ့အချိန်မှာထိုးချောင်းချင်းရနှစ်ခုအတွက်ခိုင်လုံတဲ့နောက်ခံအကြောင်းများရှိနေတယ်လို့စားချီကဝါရှင်တန်စစ်ကောလိမ်မှပမောက်ကနဲ့ဂျာရှ်တောင်းတက်ကတော့ဒွဲဘတ်ပမောက်ကဇာကာရီဘူဇာက RFA မှာခုလိုရေးသားလာခဲ့ပါတယ်။ဒေါ်လန်ရေးတပ်ပေါင်းစုရဲ့စည်ရဲမှာဒါစီရလာမှုဟာစစ်မြေပြည်အနေထားကိုလုံးဝအုပ်တုံပြောင်းလဲသွားစေခဲ့ပါတယ်။အဆိုပါအနေထားမှာစတက်ဖို့ပြန်ပြီးတော့နလန်ထူလာနိုင်မဲ့လားလာများကိုတွေးရဖို့ခက်ခဲလာနေပါတယ်။တစ်စနေခုစစ်စင်ရေးစတင်ပြီးတဲ့အချိန်ကစလို့စစ်စခန်းပေါင်း2000ကျော်ကိုလက်လွတ်ခဲ့ရပြီးအာရကတတော်ဟာရခိုင်ပြည်နယ်မြောက်ပိုင်းတကြောလုံးနီးပါးကိုတင်းယူထားပြီးတော့တောင်ပိုင်းကိုအလျင်အမြန်ထိုးစစ်ဆင်နေရမှာဂူကတ်မှုမစိုးစလောက်သာရှိပါတယ်။နောက်ဆုံးသတင်းရမောင်တော်မျိုးရက်ွက်အတော်များများကိုတင်းနိုင်ခဲ့ပြီလို့သိရပါတယ်။အလားတူကချင်လွတ်လပ်ရေးတတော်တို့လည်းဒီယုဘီဘက်သို့ဖြတ်ကျော်ဂူတန်းရစခန်းအလုံးလိုလိုကိုထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်။ရခိုးကမြကြီးနားနဲ့ဗမော်မျိုးအဆက်တို့ချင်းကပ်လာနေပါတယ်။တောင်မျိုးသားလုံမြောက်ရေးတမတော်နဲ့မြမမျိုးသားဒီမိုကရက်တစ်မဟာမိတ်တတော်ဟာလည်းရှမ်းပြည်နယ်မြောက်ပိုင်းဒေသတစ်ခုလုံးကိုထိန်းချုပ်ထားပြီဖြစ်ပါတယ်။ပရိပကဖြစ်စဉ်များကိုဆန်ဆန်မပြတ်လေးလာစောင့်ကြည့်နေတဲ့အဖွဲ့ရဲ့ခံမှန်းချက်အရ30ခုဆက်စင်ရေးနောက်ပိုင်းစတက်ဘက်ကအကြဆုံး6000ခန့်ရှိနေတယ်လို့သိရပါတယ်။ကမန်ကဒန်းစုဆောင်ပြီးလေ့ကျင့်မှုမပြေဝတဲ့လူတင်များသာရှေ့တန်းသို့ရောက်လာကြပါတယ်။လာရှိုးကိုကာကွယ်ရန်စတက်ဟာအင်အား9000ခန့်စုစည်းနိုင်ခဲ့ပြီးလေကြောင်းပစ်ကူများနဲ့ထောက်ကူပေးနိုင်ခဲ့ပေမဲ့လက်လွတ်ခဲ့ရပြီးတော့တပ်ဖွဲ့ဝင်များနဲ့မိသားစုဝင်များစုစုပေါင်း9000ခန့်လက်နက်ချခဲ့ရပါတယ်။မကြသေးမီကမြို့သားညညရေးဆိုရကာကွယ်ဝင်ကြီးဦးရင်မော်မှနိုင်ငံမှာရှိတဲ့မျိုးစုစုပေါင်းရဲ့30ရာခိုင်နှုန်းဟာစတက်ရဲ့လက်အောက်မှာလုံမြောက်လာပြီဖြစ်တယ်လို့ထုတ်ပေါ်ပြောဆိုခဲ့ပါတယ်။ဒါပြင်84မျိုးဟာတိုက်ပွဲများဖြစ်ပွားနေပြီးနိုင်ငံတနိုင်ငံလုံးရဲ့ဒုံးပုံတပုံသာရှိတဲ့မျိုးရည်အတွက်ကိုသာစတက်ကအပြေးဝထိ ंच ုပ်ထားနိုင်တော့တယ်လို့သိရပါတယ်။ဒီစနေ့ကဆက်စင်ရေးစတင်လာချိန်ကတည်းကစတက်ဟာမြေလန်စနစ်ကျင့်သုံးခဲ့တော့လဲ
ဆုံးရှုံးသွားတဲ့နေမြေများကိုပြန်ပြီးတော့တင်နိုင်ခဲ့သည့်ဆိုသည်ကမရှိသလောက်ဖြစ်ပါရင်အိန္ဒိယမှာတိုင်းဒါလန်နကိုင်ဖွဲ့များရဲ့အောင်မြင်မှုများကိုသာအာရုံစိုက်နေကြပြီးအန်ယူဂျီရဲ့ဗီဒိုကားကွက်ရေးတပ်များကိုတော့လေးပေပြောဆိုမှုညှော်နေနေပါတယ်စတင်ဖွဲ့စည်းလာတဲ့2021မှာလန်နက်အင်အားဟုယူလဲမဲမဲရရမရှိမြို့ကြီးပြကြီးများမှာထွက်ပြေးလာကြတဲ့လုပ်ငန်းများဖြစ်တာကြောင့်စင်းမြေပြင်မှာတည်ကြဖို့ကြေကြဖို့သာရှိတယ်လို့ထင်ကြေးပေးခဲ့ပါတယ်KNL နဲ့ DNL ဖွဲ့များကစစ်တင်နာများပေးခဲ့ကြပြီးလက်နက်ခရဲများအားတိုင်းတာတစ်ခုထိခွဲဝေပေးခဲ့ကြပါတယ်။2022နဲ့2023မှာတော့အန်ယူဂျီဟာလက်နက်များကိုမောင်ခိုဇေကွားမှဝယ်နိုင်ရန်ရမုံငွေများထောက်ပံ့ပေးလာနိုင်ခဲ့ပါတယ်။နောက်ပိုင်းမှာတော့ဝယ်ယူလို့ရသည့်ထက်စင်းမြေပြင်မှာတင်ွေရသည့်လက်နက်များကပိုများနေပါတယ်။ PDF များဟာစစ်စည်းကမ်းတည်ဝပြီး Federal Democracy ထိုးထောင်နိုင်ရန်ဆိုတဲ့နိုင်ငံရေးရည်မှန်းချက်တို့ကလွန်စွာမှဆရာထက်တန်နေကြသူများဖြစ်ပါတယ်။၎င်းတို့တက်ကြွနဲ့နေပညာနဲ့ရပတ်တုံဒရုံများကိုအီယာအိုနဲ့စက်တက်တက်ဇောလင်းစွာအသုံးချနိုင်ခဲ့ကြပါတယ်။အန်ယူဂျီဟာဒဇယ်နှစ်ခွန်ဆက်စင်ရေးများမှလိမ္မာပါနက်စွာနဲ့ဗီဒီယံများအားတိုက်ပွဲတွေးကြုံရင်ကျက်နေတဲ့အီယာအိုတပ်များရဲ့လက်အောက်ခံဖြစ်ထဲသွင်းတိုက်ပွဲဝင်စေခဲ့ပါတယ်။ဗီဒီယံများသည်လည်းပြီးခဲ့တဲ့နှစ်နှစ်တွင်တိုက်ခိုက်ဆောင်ရွက်များမြင့်တက်လာပြီးတချို့ဒေသများမှာ၎င်းတို့ကအဓိကအိုးဆောင်တိုက်ပွဲဝင်လာခဲ့ပါတယ်။မန္တလေးဗီဒီယံဟာရှမ်းမြောက်ဒေသမှာရှိတဲ့တင်းနယ်လေတို့ရဲ့အောင်မြင်မှုများမှထွက်ပေါ်လာခြင်းဖြစ်ပါတယ်။ရှမ်းတောင်တံများစီမှာ ARR ရှေ့ဘက်ကန်းတို့ရောက်လာပြီးမန္တလေးမြောက်ဘက်မိုင်30ကျော်မှာရှိတဲ့စင်ကူးမြို့ကိုသိမ်းယူနိုင်ခဲ့ပါတယ်။ရင်းနဲ့တူစက်တက်ရဲ့ဗမော်ဘက်ထောက်ပို့လမ်းကြောင်း311ကိုဖျက်တောက်နိုင်ခဲ့ခြင်းဒီကပင် ERO များနဲ့ဗျူဟာပိုင်းတူတူညှိနှိုင်းတိုက်ပွဲဝင်ခဲ့တဲ့တပ်တွေတာတကများပင်ဖြစ်ပါတယ်။မန္တလေးပြည်ရဲ့ဟာဆက်လက်တိုက်ပွဲဝင်လာရာပြီးခဲ့တဲ့အပတ်တွင်းကတကောင်းမြို့ကိုလည်းသိမ်းပိုင်နိုင်ခဲ့ပါတယ်။မြို့များကိုသိမ်းပိုင်နိုင်ခဲ့ခြင်းကြောင့်အဝေးပြေးလမ်းမကြီးကိုလည်းထိန်းချုပ်လာနိုင်ခဲ့ပါတယ်။လက်နက်ကြီးများရရှိနိုင်မယ်ဆိုရင် ERO မြေကြောင်းတစ်လျှောက်တပ်များရွှေ့လျားမှုနဲ့ထောက်ပို့လမ်းကြောင်းများကိုပါဖျက်တောက်နိုင်မှာဖြစ်ပါတယ်။မန္တလေးအားလည်းကြိုးကြကြိုးကြတိုက်ခိုက်လာနေပြီဖြစ်ပါတယ်။မန္တလေးရဲ့အနောက်တောင်ဘက်မိုင်60ကျော်မှာရှိတဲ့မြင်းချမ်းမှာလည်းတိုက်ပွဲများဖြစ်ပွားလာနေပြီးတော့တောင်သားမှာ PDF တက်ရင်လေးရင်ပေါင်းစည်းမိလာပါတယ်။ဒါပြင် PDF တက်ရင်တချို့ဟာနထိုးကြီးမျိုးအားတိုက်ခိုက်လာကြပါတယ်။အဲဒီနောက်စစ်တပ်ဟာစစ်ကူ200ခန့်ပို့ပြီးတော့ပြန်၍သိမ်းယူခဲ့ပါတယ်။တရုတ်ရဲ့ရေနံပိုင်လိုင်းဂျာစကန်ကိုခေတ္တခဏများထိန်းချုပ်နိုင်ခဲ့ပါတယ်။ PDF ဟာ၎င်းတို့ရဲ့အောင်မြင်မှုများကိုမျိုးကန့်လူတို့ကတောင်းတောင်းပြပြကြိုးဆိုကြတဲ့ဗီဒီယိုဖိုင်များနဲ့ထုတ်လွှင့်လာခဲ့ပါတယ်။စကိုင်းမိုးရဲ့တောင်ဘက်မှာတိုက်ပွဲများပြင်းထန်လာနေပြီးအရှုံးများနဲ့ရင်ဆိုင်လာနေရတဲ့စစ်တပ်ဟာဂမူးရှိုးတို့ဖြစ်လာနေပြီးတော့လက်နက်ကြီးများနဲ့ပစ်ခတ်ခြင်းဂျေးဝါများကိုမီးတင်ရှို့ဖျက်ဆီးခြင်းဖျက်လေးပြက်ကျင်သုံးလာခြင်းများနဲ့လက်တုံပြန်လာခဲ့ပါတယ်လူထုအား၎င်းတို့ထံဒုထောက်ညှန့်ခန့်လာစေရန်ရုရှားပုံစံလူထုကင်းမဲ့သွားသည့်ထိကြံစီလာခြင်းဖြစ်ပါတယ်ထို့သောအနေထားများဖြစ်ပေါ်နေချိန်မှာမင်းအောင်လိုက်ဟာဝန်ကြီးအားလက်ခံတွဲဆောင်ခြင်းဖြင့်၎င်းကိုဖြုတ်ချလိုက်ပြီးဆိုတဲ့ကောလာဟလများကိုပြက်ပြက်သွားစေခဲ့ပါတယ်တိုက်ပွဲများရင်းနှီးလာနေမှုနဲ့တူ၎င်းရဲ့တရားခံရှာတတ်တဲ့အမူကျင့်တွေကြောင့်တပ်တွဲမှာထိတ်တလန့်နဲ့မကျေနပ်မှုတွေတိုးပွားလာနေပါတယ်။2024ထဲမှာပင်စစ်တိုင်းဌာနချုပ်14ခုရှိတဲ့အနက်9ခုမှာတိုင်းမိုးများအသစ်လဲလဲခန့်အပ်ထားပြီးဖြစ်ပါတယ်။အရှေ့မြောက်တိုင်းမှာ2လအတွင်းတိုင်းမိုး3ယောက်ပြောင်းသွားခဲ့ပါတယ်။ဒရီဂန်ဒေတာအရှေ့မြောက်နဲ့အလဲပိုင်းတိုင်းတို့မှာတိုင်းမိုးများလက်ထောက်အများပြဖမ်းဆီးခံခဲ့ရပါတယ်။2022ဇန်နဝါရီလမှစလို့လက်ရှိရာထူးမှာမြဲနေတဲ့တိုင်းမိုးဟူ၍တဦးသာကျန်တော့ပါတယ်။ဒါပြင်ဇိုးဝင်းကိုပင်ဒီတိုင်းမထားတော့ပဲစစ်စင်ရေးများအားကိုတိုင်းကိုကြကြီးကြပ်ရန်စေလွှတ်လာခဲ့ပါတယ်။စကောင်းစီကရင်ဆိုင်လာနေရတဲ့ရှုံးများကြောင့်အပြေပုံချရမယ့်တရားခံများကိုတိုးပြီးတော့ရှာလာနေမှုတွေကြောင့်၎င်းတို့ရှုံးဟာပုံရွေးပင်တံပိုးကြီးကြီးပိတ်ဆက်လာရပါတယ်။တက်တွဲမှာတိုက်ခတ်များများပြားလာခြင်း၊ဗန္ဒာရင်းနဲ့ထောက်ပို့ပိုင်းမှာခက်ခဲများရှိလာနေခြင်းတို့ကြောင့်မြေသည့်နင်းနှင်းများတံပြန်ထိုးစစ်ဆင်နွှဲဖို့ဆိုသည်ကဖြစ်မလာနိုင်တော့မဲ့ပြင်ဖြစ်လာမယ့်ဆိုပါကလည်းရှုံးများနဲ့သာရင်ဆိုင်ရတော့မှာဖြစ်တယ်လို့យေတာထားပါတယ်။မယောင်းလည်းဟာတမရဖြစ်ရေးကိုသာရရရချစ်ဆူတောင်းခဲ့ပေမဲ့တမရတယောက်မှရှိတင်ရှိတိုက်တဲ့ခေါင်းဆောင်မှုရေးသွင်းများရှိလာစေရန်ကိုတော့ဆူတောင်းရန်မေးလျော်နေခဲ့ပါတယ်။ဗီဒီယိုရဲ့ခုခံတွန်းလှန်ဆဲမောက်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးတင်နားဆင်ခဲ့တဲ့သတင်းပိတ်သက်များကိုကျေးဇူးတူပဲတင်ရှိပါတယ်။နောက်ထပ်ပြတင်းပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုစိတ်နှပြွှန်လန်းချမ်းမြေကြပါစေခင်ဗျာ။